ထိုက်တန်လွန်လာတဲ့ကျမ်းမာခြင်းလက်ဆောင်ဟာအခုလိုထူးခြားတဲ့အချိန်လေးတွေ့တော့အနိုင်မဲ့မေတ္တာကိုဖော်ညွှန်းပေးမယ့်ပြယုတစ်ခုပါ။သတင်းချုပ်ပွဲတော်ကို Brands နဲ့အတူဆင်နွှဲလိုက်ကြပါစို့။ဆရာတို့အမှုပညာတွေပေါ့နော်အခုချိန်ထိအားပေးနေတဲ့ပရိသတ်တွေလည်းကျေးဇူးတင်ပါတယ်ဘယ်ဆိုမဆရာတို့ကခက်တစ်ခက်ဟိုတော်တော်ကိုကြားခဲ့ပြီဆိုတာလေဒီခက်မှာအခုချိန်ထိရက်တည်နေနေတာအောင်လည်းပရိသတ်ရဲ့ကျေးဇူးပါပဲမက်စင်လို့ပရိသတ်တွေကချစ်စနိုးခေါ်ဝေါ်ကြတယ်ဝိုင်းရင်သရုပ်ဆောင်မင်းသမီးအကယ်ဒမီမေတန်းသူဟာမန္တလေးကိုနောက်ခံထားပြီးမြို့တော်မောင်ရင်အောင်ရိုက်ကူးပုံဖော်မဲ့နောင်တွင်ဥရန်းတွင်စီသတိရုပ်ရှင်ဇာတ်ကားမှာပါဝင်သရုပ်ဆောင်ထားပါတယ်那么那么好吃但是也不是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 不အောင်မြင်မှုတွေရခဲ့တယ်လို့မန္တလေးကိုနောက်ခံထားရိုက်ကူးတဲ့နမဲကြီးဇကာတော်တော်များများမှပါဝင်ပူးတဲ့မေတန်းသူဟာသူ့အနေနဲ့မန္တလေးသူတစ်ပိုင်းဖြစ်နေပြီလို့ဆိုပါတယ်။ဒီကတော့ဒီဆက်လန်းကဆက်လန်းကောင်းတဲ့ပုတ်ပေါ့နော်ဆိုက်အေးတဲ့ကြီးတယ်ပေါ့နော်။အခုလိုမျိုးအင်းနဲ့အားနဲ့ဆိုတာဒီလိုမျိုးဇကာကောင်းတွေထွက်လာဖို့လေမစလို့ကဝိုင်းဝန်းကူညီတဲ့သဘောပါပဲ။ဟိုဒီခေတ်မှာဆက်လန်းကောင်းကနည်းနည်းရှားတယ်လေ။ဆူရဲနဲ့လည်းလည်းပေါ်တာကိုအဲ့တော့ဟိုအင်အားအများကြီးနဲ့သုံးနေဆိုရလဲဒါအကောင်ဆုံးဇက်ကဖြစ်လာမှာပေါ့နော်အဲကြောင့်ညွှန်လက်ပါလဲကောင်းကောင်းလေးဆိုမစစ်တော့ဝင်ကူညီတာပါမစစ်ကမန္တလေးသူတယောက်လိုဖြစ်နေတယ်အရင်တော့ဆိုရင်မန္တလေးမှာတော်တော်များများအချိန်ကုန်ခဲ့တာပေါ့နော်အလားတချံမှုဇက်ကစပြီးခဲ့တဲ့ဟာတချံဆိုတဲ့မစစ်မန္တလေးမှာ7နှစ်ကျော်တယ်ပေါ့နော်နှစ်တိုင်းပေါ့အလားဟိုရှူတင်ကလည်းမန္တလေးတော်တော်များများမန္တလေးမြေမျိုးပကံပေါ့အဲ့ဝန်ကျင်ကပုံများအခါကြတော့မစစ်ကမသိရတူမန္တလေးသူလို့တော့ထင်ကြတယ်အခုဆိုရင်မဆုံရတဲ့ကြာပြီပေါ့နော်အခုမန္တလေးမှာရရမယ်ဆိုပိုးရွမ်းတာတာပေါ့